မီလာ30တရနေ့ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းလူတော်အစည်းအဝေးမှာလိုင်တာယာမြို့နယ်မဲဆန္ဒနယ်အမှတ်၈ကုစလေဦးဝင်းမောင်ကဦးဦးဝင်းမောင်ကရန်ကုန်တိုင်းအတွင်းစစ်မှုဆောင်များအစီအမြင့်တင်ရေးကြီးကြပ်မှုကော်မတီအနေနဲ့လိုင်တာယာစစ်မှုဆောင်တွေအပါအဝင်စစ်မှုဆောင်တွေတိုးတက်အောင်ဘယ်လိုလှုပ်ဆောင်နေလဲဆိုတာကိုသိလို့တဲ့အကြောင်းမေးမြန်းခဲ့ပါတယ်။ရန်ကုန်တိုင်းတက်ကစစ်မှုဆောင်29ခုရဲ့လက်ရှိအခြေအနေဟာလိုအပ်ချက်တွေများစွာရှိနေပြီးအရင်အစိုးရအဆက်ဆက်ကတည်းကတရားထောက်ပံ့ပေးမှုမရှိဘူးလို့ဦးဝင်းမောင်ကဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာစစ်မှုဆောင်29စုံဤလက်ရှိအခြေအနေဟာဆိုရင်အခြေခံလိုအပ်ချက်များဖြစ်တဲ့လမ်းမီးရေတရားဥပဒေစိုးမိုးမှုစသည့်လိုအပ်ချက်များစွာနဲ့ရင်ဆိုင်နေရပါတယ်။ယခင်အစိုးရအဆက်ဆက်လက်ထက်ကတည်းကစစ်မှုဆောင်များကိုစနစ်တကျပံ့ပိုးကူညီစီစဉ်ဆောင်ရွက်ပေးမှုမရှိခဲ့ခြင်းကြောင့်တိုင်းသာမြို့နယ်တွင်ရှိစစ်မှုဆောင်များပါဝင်အရှုတ်စစ်မှုဆောင်များသည်ဖွံ့ဖြိုးတိုးတက်မှုတန်ရှင်းမှုလွန်စွာအားနည်းလျက်ရှိသည့်အပြင်လမ်းများဆိုးရွားစွာပျက်စီးနေခြင်းရည်စည်းအလားကောင်းမွန်မှုလုံးဝမရှိခြင်းလျက်စင်းပြီးလုံလောက်ပြည့်ဝစွာရရှိမှုအားနည်းခြင်းစသည်များနဲ့ရင်ဆိုင်နေရပါတယ်စစ်မှုဆောင်များဖွံ့ဖြိုးတိုးတက်ခြင်းသည်တိုက်ပစ်တိုးတက်မှုကိုများစွာအထောက်အကူပြုနိုင်တာလည်းဖြစ်ပါတယ်ရန်ကုန်တိုင်းစစ်မှုဆောင်အစီအမြင့်တင်ရေးကြီးကြပ်မှုကော်မတီဟာဖွဲ့စည်းထားခဲ့တာလက်ပေါင်းများစွာရှိပြီးဖြစ်ပါတယ်စစ်မှုဆောင်တွေဟာအချိန်ကြာလာတာနဲ့အမျှအချိန်နှီးဆိုးဝါးလာတာကြောင့်ကော်မတီအနေနဲ့ဘာတွေလှုပ်ဆောင်နေလဲဆိုတာကိုမြင်မြန်ရတာဖြစ်တယ်လို့လည်းသူကဆိုပါတယ်ကျွန်တော်တို့ရန်ကုန်တိုင်းဝန်ကြီးချုပ်ကနာယကအနေနဲ့ဆောင်ရွက်ပြီးတော့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးလက်စစ်စစ်မှုလက်မှုနဲ့လက်မဆက်တဲ့ဝန်ကြီးကဥက္ကဋ္ဌရန်ကုန်မြို့တော်စီပင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ကဒုဥက္ကဋ္ဌအဖြစ်ပါဝင်ပြီးတော့အဖွဲ့ဝင်၁၂ဦးနဲ့ဖွဲ့စည်းထားပါတယ်ဒီကော်မတီကိုဖွဲ့စည်းထားတာကလည်းကျွန်တော်တို့လက်ပေါင်းများစွာရှိနေပါပြီထို့အတွက်ကျွန်တော်တို့ဒီအချိန်မှာဒီကော်မတီအနေနဲ့ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့ဒီစစ်မှုဆောင်များကိုအစစ်မြစ်တင်စီစဉ်ဆောင်ရွက်မှုဟာလုပ်ငန်းစဉ်များကိုမြန်ဆန်ထိရောက်စွာမြေပြင်မှာလုပ်ဆောင်ပေးဖို့လိုအပ်နေပါတယ်စစ်မှုဆောင်များရဲ့အခြေအနေအားဆိုရင်ကျွန်တော်တို့တစ်နှစ်တစ်နှစ်တစ်လတစ်လအခြေအနေဆိုးရွားနေပါတယ်ဒါကြောင့်မို့လို့ဥက္ကဋ္ဌကြီးမှာတစ်ဆင့်အောက်ပါမဲခွန်းများကိုမေးမြန်းလိုပါတယ်မေခွန်းတေရန်ကုန်တိုင်းဒေသကြီးစစ်မှုဆောင်များအစစ်မြင့်တရေကြီးကြပ်မှုကော်မတီအနေဖြင့်လိုင်တာယာစစ်မှုဆောင်များပါဝင်ရန်ကုန်တိုင်းဒေသကြီးအတွင်းရှိစစ်မှုဆောင်များဖွံ့ဖြိုးတိုးတက်အောင်မိကစ်တိုးတော်လုပ်ငန်းစဉ်များချမှတ်ဆောင်နေခြင်းရှိမရှိမေခွန်းနံပါတ်၄စစ်မှုဆောင်များအစစ်မြင့်တရေကြီးကြပ်မှုကော်မတီအနေဖြင့်မိသည့်အခန့်ကဏ္ဍများကိုအစစ်မြင့်တရေဆောင်ရွက်နေသည်ကိုသိရှိလိုပါတယ်ကျေးဇူးတင်ပါတယ်ဒီမင်းမြတ်မှုနဲ့ပတ်သက်လို့ပြန်လည်ဖြေကြားပေးခဲ့သူကတော့ရန်ကုန်တိုင်းလက်စီစစ်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ပါသူတို့အနေနဲ့စစ်မှုဆောင်တွေကိုလှစ်လာဆန်းစစ်မှုတွေလုပ်ခဲ့တယ်လို့လိုင်တာယာစစ်မှုဆောင်တွေမှာတော့တခြားအခြေအနေဆူဆူရွာမရှိဘဲကျူးကျော်တွေများတာကအဓိကပြဿနာဖြစ်တယ်လို့ပြောခဲ့ပါတယ်။ဘာတွေလှုပ်ဆောင်နေလဲဆိုတာကိုတော့အခုလိုရှင်းပြခဲ့ပါတယ်စစ်မှုဆောင်များအစင်းမြင့်တင်ရေးအတွက်ကနေဦးစားစစ်မှုအနေဖြင့်လိုင်တာယာစစ်မှုဆောင်တောင်လပေါင်းစစ်မှုဆောင်နှင့်ရွှေပြည်သာစစ်မှုဆောင်များပထမဦးစွာလေ့လာခဲ့ပါလေ။လိုင်တာယာစစ်မှုဆောင်များလက်ရှိတွင်လည်ပန်းနေသောစက်ရုံအရေးအတွက်နှင့်အလုံသမားဥယျာဉ်မှအခြားဆောင်များနှင့်နှိုင်းရှင်တွင်များပြားပြီးလမ်းများအခြေအနေဆိုးဆိုးဝါးဝါပျက်စီးနေခြင်းမရှိတော့လဲ။ကျူးကျော်များပြားခြင်းအဓိကပြဿနာဖြစ်နေခြင်းနဲ့ထို့သို့ကျူးကျော်တဲ့များများပြားစွာရှိနေခြင်းကြောင့်လည်းအမိုင်းနှင့်ရေမြောင်ပိတ်ဆို့ခြင်းဆောင်ရွက်ရန်အခက်အခဲများရှိနေပါတယ်။ကျမတို့အနေနဲ့လိုင်တာယာစက်မှုဆောင်တစ်ကိုရှေးဦးစွာ pilot project အနေနဲ့ဆောင်ရွက်ရန်အတွက်ဇုံကော်မတီများနဲ့ညှိနှိုင်းပြီးတော့ကျမတို့ခြံစည်းရိုးခတ်ခြင်းဝင်ထွက်တကားများပြုလုပ်ခြင်းဆောင်ရွက်ပြီးတော့လည်းကျူးကျော်တဲ့များရှင်းလင်းရန်အတွက်အခက်အခဲတွေရှိနေတဲ့အတွက်လိုင်တာယာစက်မှုဆောင်တွေမှာယင်းဤဒီ CCTV တွေလည်းကျမတို့တပ်ဆင်ဆောင်ရွက်ပြီးဖြစ်ပါတယ်။လုံခြုံရေးဝန်ထမ်းများလည်းခန့်ထားပြီးဖြစ်ပါတယ်။အခြားသောဇုံတွေမှာလေးလာလိုက်တဲ့အခါတောင်လပေါင်းစက်မှုဆောင်များသည့်လိုင်တာယာစက်မှုဆောင်များနဲ့နှိုင်းစာရင်းကျူးကျော်မှပြောပါလောက်အောင်မရှိတော့လေ။အခြေခံအဆောက်အဦတွင်အစင်းမြင့်တင်ရန်ပြုပြင်မှုများစွာလိုအပ်နေပါလေ။ထို့ကြောင့်တောင်လပေါင်းစက်မှုဆောင်မှာပထမဆုံးဝန်ဆောင်မှုအနေနဲ့ Pilot Project အဖြစ်ဆောင်ရွက်ရန်ထိုဌာန6ခုပါဝင်သည့် One Stop Service ဖွင့်လှစ်ဆောင်ရွက်ပေးရန်စီစဉ်လျက်ရှိပါလေ။လို့ဖြစ်ပါ၍စက်မှုဆောင်များအစင်းမြင့်တင်ရေးတွင်ဝန်ဆောင်မှုလုပ်ငန်းအပိုင်းအခြေခံအဆောက်အဦပိုင်းနှင့်အသုံးမပြုရသေးသည့်ညီများဖွံ့ဖြိုးရေးအတွက်ဆောင်ရွက်ရန်တွန်းအားပေးဆောင်ရွက်လျက်ရှိပါတယ်။လက်ရှိမှာတော့ Pilot Project အနေနဲ့တောင်ကုန်းစက်မှုဆောင်ကိုရွေးချယ်ပြီးတော့ဆောင်ရွက်လျက်ရှိပါတယ်။ကျမတို့အနေနဲ့ဒီ
อดีตการไล่ตายาสมุทรเนี่ยเสียมีตรงส่วนมุมมาเลยมีอาตมพิบิโรสมุทรเนี่ยมาลงงานมีอาตมพิบิโรไล่ตายาสมุทรเนี่ยเสียไปเนี่ยปัตเตอร์อยู่เลยจะมาลูกกับบ้านเนี่ยยี่นายเนี่ยมุมยาเลยสี่นี่มาเลยนั่นก็ว่าเราเหยียดนั่นยาสี่เหยียดด้วยกูเลยยังคงใจดูเสียอย่างไรที่วิจิตรดูบีตรงส่วนนี้อะไรที่นี่กันนี่บิโรยังคงใจ สิเป็นตายายกองดีมาเนี่ยยี่พี่วีนายยี่ด้วยกูเลยแล้วสิจะมาลูกนี่เนี่ยจูบันสามเดือนเดียวสิบาทจังพี่จ้าอาบาเลยนี่จ้าบาเลยใช่ไหม